มานั่งเบื่อจังเนาะเออรู้เบื่อไหมทะเลนี่เดียวโดนทะเลနမေကျော်မင်းသမီးတွေကိုကြော်ပြီးဖန်ကဲလေးကိုချစ်သူကောင်းမလေးအဖြစ်ရွေးချယ်ခဲ့တဲ့အောင်ရဲလေးချစ်သူအစ်စ်ရနေတဲ့အကြောင်းကောလာဟာလာသတင်းတွေထွက်ပေါ်လာမှုအပြီးမှာမီဒီယာပေါ်တက်ရှင်းမနေတော့ပဲချစ်သူလေးကိုတခါတည်းပွဲထုတ်လာခဲ့တဲ့အောင်ရဲလေးကတော့အခုဆိုရင်လက်ထပ်ဖို့အရွယ်ကိုရောက်နေပြီဖြစ်တာကြောင့်ဒီမင်းကလေးကိုအတီးကြီးရွယ်ကပရိသတ်တွေစီကိုချပြလာပါပြီအသက်16နှစ်အရွယ်တုန်းကချစ်သူဖြစ်ခဲ့ပြီးမရင်ကျက်မှုတွေကြောင့်လမ်းခွဲခဲ့ရပြီးတဲ့နောက်အခုအချိန်မှာဖူးစာပလို့ပြန်လည်ဆုံစည်းခဲ့ရတဲ့သူတို့နှစ်ယောက်အကြောင်းကိုတော့လိဇက်ရာပတ်ဝန်းကျင်အတိုင်းဝိုင်းကသိရှိပြီးသားဖြစ်ပေမဲ့လည်းအောင်ရဲလင်းကတော့လက်ထပ်ဖြစ်တဲ့အခါမှသာသူ့ကောင်မလေးကိုပရိသတ်တွေစီတရားဝင်မိတ်ဆက်ပေးသွားမယ်လို့ဆိုခဲ့တာပါနိုဝင်ဘာလ30ရက်နေ့မှာကျင်းပခဲ့တဲ့ရင်ထဲကျွေးတဲ့ကျဲဇလန်တွဲမိတ်ဆက်ပွဲအခမ်းအနားကိုချစ်သူလေးနဲ့တက်ရောက်ခဲ့ပေမဲ့လည်းပရိသတ်တွေအားလုံးရှိမှအမြင်ကက်စရာမဖြစ်ဘူးအနည်းထိုင်ဆင်ချင်းကအဆင့်တန်းတစ်ခုကိုပြသွားခဲ့တဲ့အောင်ရဲလင်းကတော့သူ့ချစ်သူကိုတော်တော်လေးကာကွယ်ပေးဖို့ဂျိုတင်စီစဉ်ထားခဲ့ပုံပါပဲချစ်သူကိုပွဲထုတ်လာခဲ့ပေမဲ့လည်းအမျိုးသမီးပရိသတ်တွေစီကလည်းဆဲဆိုအဖြစ်ပြောချင်းမခံရလေအောင်လူမြင်ကွင်းမှာအသားချင်းထိတွေ့တာမျိုးကင်မရာရေးရှိမှမလိုအပ်တဲ့တသက်လုံးချစ်ပြတာမျိုးတွေမလုပ်ခဲ့ပဲဒီမင်းကလေးကသူချစ်သူဖြစ်တဲ့အကြောင်းဂုံယိုဝင်ကြွားစာနဲ့ထုတ်ကြွားပြသွားခဲ့ပါပြီ။အောင်ရဲလင်းကအနုပညာလောကရဲ့ကို2006ခုနှစ်ကတည်းကဝင်ရောက်လာခဲ့တာကြောင့်အခုအချိန်မှာတော့အနုပညာသက်တမ်း18နှစ်ကျော်ပြီဖြစ်ပေမယ့်အသက်အရွယ်အရလက်ထပ်ရမယ့်အရွယ်ကိုလည်းရောက်ရှိလာပြီမလို့သူများတွေရဲ့မိသားစုဘဝကိုအားကြလို့ကလေးလေးတယောက်တော့လိုချင်နေပါပြီ။အဖေတွေကသမီးတွေကိုပို့ပြီးချစ်တက်ကြတယ်ဆိုတော့သမီးလေးပို့လိုချင်တယ်လို့အင်တာဗျူးတွေမှာဖြေကြားပြခဲ့ပါတယ်။အောင်ရဲလင်းကမြန်မာပြည်တွင်းကမင်းကလေးပရိသတ်60ရာခိုင်နှုန်းခန့်ကိုပိုင်ဆိုင်ထားတဲ့သူဖြစ်ပြီးအရင်တစ်ချိန်ကရီစာဟောင်းတွေထဲမှာနမေကျော်မင်းသမီးတွေနဲ့ပဲပြည့်နေနေပေမဲ့လေအခုအချိန်မှာတော့သူကချစ်ပြီးသူ့ကိုချစ်ရတဲ့လက်တွဲဖော်တယောက်ကိုဖန်ကဲတွေထဲကနေပဲရှာဖွေတွေ့ရှိသွားခဲ့ပြီလို့ထင်ပါတယ်။အောင်ရဲလင်းဟာအခုအချိန်မှာမိသားစုတစ်ခုကိုတိဆောက်ဖို့စတင်စိတ်ကူးနေပြီဖြစ်ပေမဲ့လေအမှုပညာသမားပိသားစွာရီစာဟောင်းနေနဲ့အလုပ်တွဲဖက်လုပ်ကိုင်းတာမျိုးတွေရှိလာနိုင်ပြီးဒီအချိန်ကိုတော့သူချစ်သူမင်းကလေးကဘလို့ထင်မြင်ချက်မျိုးရှိနေအောင်မလဲဆိုတာကိုတော့မသိရသေးပါဘူး။ဘာကြောင့်လဲဆိုတော့အောင်ရဲလင်းကပြီးခဲ့တဲ့အချိန်တော်တည်းမှာရီစာဟောင်းနေတဲ့ကတယောက်ဖြစ်တဲ့ beauty blogger နေကြည်ဦးနဲ့အသားချင်းထိတွေ့ကပွေဖက်ရတဲ့တချင်းဗီဒီယိုရိုက်ကူးခဲ့ပြီးမကြာခင်အချိန်တွင်းမှာလည်းအစောရောင်းတဲ့တရုတ်ဆောင်နန်းစုဦးနဲ့ဇလန်တွဲတစ်ခုတွဲဖက်ရိုက်ကူးသွားဖို့ရှိနေတာကြောင့်သူချစ်သူကောင်းမလေးဘက်ကတော့အများကြီးနားလည်ပေးထားဖို့လိုအပ်နေုံမှာပါ။သူတို့ချစ်သူနှစ်ဦးပွဲတက်လာခဲ့တဲ့ရင်ထဲကျွေတဲ့ကျဲဇလန်တွဲမိတ်ဆက်ပွဲအခမ်းအနားမှာအောင်ရဲလင်းကပထမဦးဆုံးအကျဉ်းအဖြစ်စကားထက်တဲ့ကောင်းလေးတယောက်အဖြစ်တရုတ်ဆောင်ထားပြီးဒီဇလန်တွဲမှာစိတ်နှစ်ထားခဲ့တာကြောင့်ရေကူးရေးအပြီးမှာတော်တော်ကြာတဲ့အထိအပြင်မှာအမှန်တကယ်စကားထစ်သွားခဲ့တာမျိုးတွေတောင်ရှိတယ်လို့ဆိုပါတယ်။ဒီဇင်ဘာလတရနေ့ကစလို့ခန်နေပလက်ရုပ်တန်လိုင်းကနေစတင်ထုတ်လွှင့်သွားမယ်။ရင်ထဲကျွေတဲ့ကျဲဇလန်တွဲထဲမှာတော့အောင်ရဲလင်းနဲ့အလင်းရောင်အပါအဝင်အမျိုးသားပရိသတ်ထုကြီးရဲ့ချစ်ခင်အားပေးမှုတွေကိုများစွာရရှိထားခဲ့တယ်။မိန်းကလေးတယောက်ဆောင်ပိုးမမီသားနဲ့ပန်းရောင်ချယ်တို့ရဲ့တယောက်ဆောင်ဆွမ်းရည်တွေကိုပါတပါးနဲ့ကြည့်ချူခန်းဆားရတော့မှာပါ။ဘဝမှာတစ်ချိန်တစ်ခါမှတယောက်မဆောင်ခဲ့ဘူးတဲ့ character ကိုရွေးချယ်ထားပြီးစကားထက်တဲ့ကောင်းလေးတယောက်ရဲ့တင်ငယ်မှုတွေကိုကိုယ်တိုင်ပုံဖော်ထားတဲ့အောင်ရဲလင်းကတော့ဒီဇလန်တွဲနဲ့လည်းရှေ့ဆက်အများကြီးအောင်မြင်လာနိုင်ချေရှိနေပြီးအရင်ခေတ်ဗီဒီယိုလောကကနေယခုခေတ်ကြောကြားလာတဲ့ဇလန်တွဲတွေအထိနာမည်နဲ့ကြောကြားမှုဂုဏ်ထိမ့်သိမ်းထားနိုင်ပဲမလို့အခုဆိုရင်တော့ဇလန်တွဲတရုတ်ဆောင်မင်းသားတွေကတော့မျက်ခုံလှုပ်နေကြတော့ပါပြီတယောက်တည်းနေရတာကြိုက်ပေမဲ့လည်းတခါတလေဘဝမှာအဖော်လူရာမျိုးတွေရှိတယ်လို့ခန်းစားခဲ့ရတာဖြစ်ပြီးအသက်35နှစ်အရွယ်လူပြိုကြီးအောင်ရဲလင်းကတော့အခုအချိန်မှလက်ထပ်ပြီးသမီးလေးတယောက်လိုချင်နေပါပြီတဲ့ပရိသတ်ကြီးတို့ရေအခုအချိန်မှတော့ရီစာကိုပွဲထုတ်လာခဲ့ပြီးဆိုပေမဲ့လည်းအချိန်တန်ရင်တစ်ခုခုဖြစ်သွားအောင်မှာပဲမလို့သမီးလေးမွေးပေးချင်တဲ့သူတွေကတော့တန်းစီထားကြပါအောင်နော်ပြည်သူချစ်တဲ့မင်းသားအောင်ရဲလင်းတယောက်ကလေးအဖေဖြစ်သွားခဲ့မယ်ဆိုရင်ရောသူ့ကိုအားပေးကြအောင်မှာပါလားရှင်ဟုတ်ကဲ့ပါပရိသတ်များရှင်ကျမတို့ရဲ့ channel လေးကနေအနုပညာနဲ့ပတ်သက်တဲ့သတင်းအကြောင်းအရာလေးတွေကိုနေ့စဉ်တင်ဆက်ပေးလျက်ရှိပါတယ်။နားဆင်ပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။